ခင်ဗျာနောက်တစ်ခါကျုပ်တို့တင်တော့လာနောက်ချက်ခင်ဗျာရဲစခန်းပို့ပြမယ် ။မကိုကြီးလိုက်တယ်မင်းလာပြတင်တယ်။မလည်းအဲ့မှာတက်ချင်တယ်ကိုကြီးထားပဲ ညီမလေးရဲ့ကိုကြီးတို့နေထားတဲ့အဲ့တင်တိုင်းကိုဘယ်လိုတတ်နိုင်မလဲ ။မရအောင်ထားပဲ ဒီဟာညီမလေးဖြစ်ချင်တယ်တက်ချင်တယ်ကိုကြီးအောင်စူးစမ်းပြီးတော့ထားပေးမယ်နော်ညီမလေးဟူးငါဘယ်လိုလုပ်ရမလဲညီမလေးဆန္ဒကိုဖြည့်ဆည်းပေးဖို့ငါမှငွေကြေးလုံလောက်ကလည်းမရှိဘူးဘာဖြစ်ငါညီမလေးဖြစ်ချင်တော့ငါရအောင်စူးစမ်းမယ်အလောက်ကပြန်တော့ငါညီမလေးကြိုက်တဲ့မုတ်လေးတပို့အောင်ပါမလေးကိုကြီးမုတ်လာပို့တာမလေးညီမလေးကြိုက်တဲ့စူကြီးလေးကိုကြီးလာပို့တာ ဟဲ့ဒါနဲ့ကိုလားတခါမှအကိုရှိရလို့လည်းမပြောဘူးနော် ။မဟုတ်ဒီချက်။ तू ကကျမနောက်ကအများလိုက်နောက်ချက်။ तू ခဏကြောင်နေမသိဘူး။ तू အခုထတာတာ။အဲ့ကြောင်နေမသိဘူး။ तू အခုထတာတာ 那ကျုပ်တို့တင်တော့လာနောက်ချက်နေခင်ဗျာနောက်တစ်ခါကျုပ်တို့တင်တော့လာနောက်ချက်ခင်ဗျာရဲစခန်းပို့ပြမယ် ချစ်ချင်းများနဲ့ကလေးလေးလို့ချင်ရတာတမျိုးမစိုးနေတော့ကွယ်ကလေးသူလေးရဲ့အချင်သာတင်းနေဆိုတာသိညီမလေးအိတ်ကွယ်အိတ်ပါတော့လေကွယ်